ကလေးတွေမှာကျွန်တော်တို့ဖွင့်ပြိုးမှုမှတ်တိုင်ဆိုတဲ့ milestone ဆိုတာတွေရှိပါတယ်เนาะဒါတွေကကျွန်တော်တို့စေချောင်းတွေမှာလည်းကျွန်တော်တို့တင်ရပါတယ်เนาะကလေးတယောက်ဟာဘယ်ရွယ်မှာပါလုပ်တယ်ပေါ့အဲ့တော့ကလေးတွေရဲ့ဖွင့်ပြိုးမှုအုပ်စုတွေကိုကျွန်တော်တို့ကအကြမ်းမြင်သုံးအုပ်စုလောက်ခွဲလို့ရတယ်ပေါ့เนาะတခုကတော့ဒီလှုပ်ရှားမှုပေါ့ခုနကပြောတဲ့အထိုင်ထလမ်းလျှောက်เนาะတွားတဲ့အုပ်စုမျိုးတအုပ်စုရယ်နောက်တခုကတော့အမြင်အာယုံနဲ့အမြင်နဲ့ကျွန်တော်တို့ခေါ်တာ fine motor ခေါ်တာပေါ့မြင်ကင်တက်တယ်တွေ့တက်တယ်စော့တက်တယ်ပေါ့เนาะဆိုတော့ဒီဖွင့်ပြိုးမှုအုပ်စုရယ်တတိယအုပ်စုကတော့အကြအာယုံနဲ့စကားပြောတဲ့ဒီအပိုင်းရယ်ဆိုပြီးဇာနာလေးတော့ရှိတာပေါ့အဲ့ဒီသုံးခုပေါ့အဲ့တော့ဒီဖွင့်ပြိုးမှုတွေဟာတစ်ခုတည်းနောက်ကျတာလားဒါမို့ရင်အားလုံးနောက်ကျတာလားနှစ်ခုနောက်ကျတာလားဆိုတဲ့ပုံမှန်မူတည်ပြီးတော့ကျွန်တော်တို့ကအကြောင်းရင်းတွေကိုစဉ်းစားရပါတယ်ဆိုတော့အများကြီးတော့ရှိပါတယ်ဆိုဒီနေရာမှာလည်းတာမန်နောက်ကျတာရှိတယ်တိတိတတာနောက်ကျတာရှိတယ်ဆိုတော့ကျွန်တော်တို့အနေနဲ့ကတော့အချမ်းမြင်မိပါတွေကိုပြောတဲ့နေရာမှာကျွန်တော်အင်္ဂလိပ်လိုတော့ reflect လို့ခေါ်တယ်နော်ဒီအရေးကြီးတဲ့အချိန်တစ်ခုစီရှိတယ်အဲ့လိုအချိန်မျိုးမှာဒီကလေးဒါမလုပ်ဘူးဆိုရင်ဒါအရေးကြီးတယ်ပေါ့ဒါဆိုရင်သက်ဆိုင်ရာကျွမ်းကျင်တဲ့ဆရာဝန်ဆရာမတွေပြလို့ကျွန်တော်ပြောတယ်ဆိုတော့အဲ့ဒါမျိုးတွေကဥပမာဘလိုဟာမျိုးတွေလဲဆိုရင်ပုံမှန်ကလေးတယောက်ဟာ3လလောက်ဆိုရင်ခေါင်းထောင်ပြီးတော့4 5လဆိုရင်မှောက်တာလှန်တာလုပ်ရမယ်အဲ့လိုမျိုးဖဲနဲ့6လလောက်ကျွန်တော်ကနည်းနည်းလေးတော့ limit ကလေးပေးလိုက်တယ်ပေါ့အဲ့တော့6လကလေးဒီခေါင်းထောင်တာမှောက်တာလှန်တာမလုပ်ရင်ဒါအရင်အရေးကြီးနေပြီနော်3လလောက်ခဏဆောင်ရသေးတယ်ပြဿနာမရှိဘူးနော်အဲ့တော့6လမှာခေါင်းထောင်မှောက်တာလှန်တာမလုပ်ရင်နောက်တစ်ခါပုံမှန်ကလေးတယောက်ဟာ6လနဲ့8လကြာမှာထိုင်ရမယ်ဟုတ်ကဲ့အဲ့လိုမျိုးဖဲနဲ့7လ10လလောက်ရောက်တဲ့အထိမထိုင်ရင်ဟုတ်ကဲ့နော်အဲ့ပုံမှန်ကလေးတယောက်ဟာတနှစ်ဆိုရင်မတက်ရက်ပြီးတနှစ်ကျော်ကျော်လေးမှလမ်းလျှောက်တယ်အဲ့လိုမျိုးဖဲနဲ့တနှစ်ခွဲမှလမ်းမလျှောက်မတက်မရဘူးဆိုရင်ဟုတ်ကဲ့နောက်တစ်ခုကလေးတယောက်ဟာတနှစ်ခွဲကြားလောက်မှစကားစပြောပြီးပြပြမမေပပမမတလုံးနှလုံးစထွက်ပြီးဟုတ်ကဲ့ပါဆရာကြီးဆိုတော့အဲ့ဒါခဏဆောင်အောင်ကလေးအသက်2နှစ်မှစကားလုံးဝမပြောဘူးဆိုရင်ဟုတ်ကဲ့ဆရာအဲ့တော့ဒီလို milestone လေးတွေကျွန်တော်တို့က reflex လေးတွေတတ်မှတ်ပြီးတော့အဲ့ဒီကာလတွေရောက်ပြီးဆိုရင်တော့ဒီလိုသူတို့ရဲ့တတ်မှတ်တဲ့ဖွင့်ပြမှုမရှိရင်တော့ဒါအနည်းဆက်ဆုံးပြပါလို့ကျွန်တော်တို့ပြောတယ်ဒါထက်ပိုအရေးကြီးဆုံးတစ်ခုကတော့ဘယ်အသက်အရွယ်မဆိုအရင်ရှိပြီးသားတက်ပြီးသားဟုတ်ကဲ့ဆရာပြောပြီးသားဟုတ်ကဲ့စကလုံးတွေဖွင့်ပြမှုတွေပြန်နောက်ဆုတ်သွားတယ်ပြန်ပြောက်သွားတယ်ဟုတ်ကဲ့ဆရာဥမာတစ်နှစ်မှစကားပြောတယ်တစ်နှစ်ခွဲနှစ်နှစ်မှမပြောတော့ဘူးနော်တစ်နှစ်မှမတက်ရက်တယ်နော်နှစ်နှစ်လောက်ကြာတော့မရက်တော့ဘူးအဲ့လိုနောက်ဆုတ်သွားရင်တော့ဘယ်အရွယ်မဆိုဒါကျွန်တော်တို့နော်ဒီသက်ဆိုင်ရာကျွမ်းကျင်သူတွေနဲ့ပြတဲ့နယ်ဆိုတာကျွန်တော်တို့တစ်ချက်ပြောပါတယ်ဒီနေရာမှာခုနကဆရာကြီးပြောတဲ့ MMR vaccine ကိစ္စနဲ့တွဲပြီးပြောရင်နောက်ခုနကမေးသွားတဲ့အထက်မှာလည်းပါလို့ autism ပေါ့ဟုတ်ကဲ့ဆရာ autism ဆိုတာမွေးရပါဗီဇအရအတိုင်းတာတစ်ခုထိဖြစ်တယ်ဆိုပေမဲ့ autism ရဲ့လက္ခဏာတွေဟာတနှစ်နဲ့နှစ်နှစ်ကြာမှာ changes ဖြစ်သွားပါလေပြောင်းသွားပါလေအဲ့တော့ autism ကလေးတွေကိုပြန်ကြည့်ရင်အများစုကတနှစ်လောက်အထိပုံမှန်ပဲတနှစ်တနှစ်ခွဲအထိလည်းပုံမှန်ပဲတနှစ်တနှစ်ခွဲရောက်မှရုတ်တရက်ပြောတဲ့စကားပြန်ပြောက်သွားတယ်စားတဲ့အစာမစားတော့ဘူးအိတ်နေတဲ့ကလေးကမအိတ်တော့ဘူးပေါင်းတင်လုပ်တဲ့ကလေးကမလုပ်တော့ဘူးပြောင်းသွားတယ်အဲ့ဒီအချိန်မှာကျွန်တော်တို့စီလာတဲ့မိဘတွေတော်တော်များများကအဲ့ဒီတနှစ်တနှစ်ခွဲကြာကဒီကလေးနဲ့အထိအတွေ့တွေကိုတရားခံနည်းနည်းမြင်တတ်တယ်ဟုတ်ကဲ့ဆရာဆိုဥမာ vaccine ဆိုရင်လေဒါဒီ MMR vaccine ဆိုတာလေဒီအချိန်မှာထိုးတဲ့ vaccine ပဲဒါတိုက်ဆိုင်မှုရှိတယ်ပေါ့နော်တချို့ဆိုရင်ဒါတကယ်ပါကျွန်တော်ရည်စရာပြောတာမဟုတ်ပါဘူးဟိုဆရာကြီးနဲ့တွားပြလိုက်လို့ဟိုဆရာကြီးကသူ့ကလေးကိုခွဲစိတ်ဆရာဝန်ကြီးကဂျိုးဖြတ်လိုက်တာအဲ့ဒီကနေပြီးတော့ autism ဖြစ်သွားတယ်ဆိုတာမျိုး TB ဆေးတိုက်လိုက်လို့ဖြစ်သွားတယ်ဆိုတာမျိုးနော်တချို့ကြတော့လေဟာနည်းနည်းလေးဟိုခြေခြေပြောတာပေါ့နော်အာနိုင်ငံခြားပြောင်းသွားတယ်စင်ကာပူမှာနေတယ် control ကြီးပေါ်မှာနေတယ်ကိုပြောစရာစကားမရှိဘူးကလေးမရှိဘူးအမှန်တော့အဲ့ချေရတန်နင်းပွိုင်လေးတွေရှိတယ်အဲ့တော့ဆိုလိုတဲ့သဘောကတော့လို့တက်ပြီးသားအရင်ဟာလေးတွေပြန်ပြောက်သွားရင်ဒါအရေးကြီးပါတယ်ဆိုတော့ဒါကတော့ကျွန်တော်ဖွင့်ပြမှုပါဟုတ်ကဲ့ခုနကဘာတွေဖြစ်နိုင်လဲဆိုရင်တော့ဒါတွေတော့ကျွန်တော်တိတ်အသေးစိတ်မပြောတော့ပါဘူးအများကြီးရှိပါတယ်ကျွန်တော်တို့အများဆုံးကြောက်တာတွေကတော့လှုပ်ရှားမှုဘိုင်းနောက်ကျရင်ဟုတ်ကဲ့ခုနကပြောတာအုံနှောက်ကြောက်ဖြစ်နိုင်တဲ့ယောဂတွေရှိတယ်အဲ့ဒီယောဂတွေကလည်းကျွန်တော်ရှေ့မှာပြောခဲ့တဲ့မွေးတော့ဖြစ်တဲ့ပြဿနာတွေအုံနှောက်အမြင်ရောင်လို့ဖြစ်တဲ့ပြဿနာတွေအဲ့ဒီထဲမှာအများဆုံးကတော့ cerebral palsy လို့ခေါ်တဲ့ CP လို့ခေါ်တဲ့ဒီလှုပ်ရှားမှုနောက်ကျတဲ့ပုံမှန်မဟုတ်တဲ့အုပ်စုတအုပ်စုရှိပါတယ်နောက်တစ်ခုကအုံနှောက်ကြောက်ဖွင့်ပြမှုအထူးသဖြင့်ဒီအထိုင်ထလမ်းလျှောက်နောက်ကျတာမျိုးပဲ ਨੇ ကြွက်သားယောဂါတွေကြောင့်နောက်ကျတဲ့ယောဂါမျိုးတွေလည်းရှိပါတယ်ဆိုတော့ဥမာကျွန်တော်တို့ဗမာပြည်မှာလည်းအဖြစ်များတဲ့ကွန်ဂ
ခုလိုလည်းမရနိုင်တဲ့ယောဂတစ်ခုကတော့ကျွန်တော်တို့ခေါ်တာ Duchenne's muscular dystrophy လို့ခေါ်တဲ့ကြွက်သားယောဂပေါ့ဒါမျိုးမျိုးလိုက်ပြီးယောက်ျားလေးတွေမှာဖြစ်တတ်တယ်ဒါမျိုးတွေကလည်းတဖြည်းဖြည်းနဲ့လမ်းလျှောက်နောက်ကျပြီးတော့ sorry လမ်းလျှောက်တာပုံမှန်မဟုတ်တော့ဘဲနဲ့နောက်ဆုံးကျအိပ်ရာထဲလဲပြီးစောစီးအသက်ဆုံးတတ်တဲ့ယောဂမျိုးတွေလည်းရှိပါတယ်အဲ့တော့နောက်ဆုံးမေးခွန်းဖြစ်တဲ့စကားပြောနောက်ကျတဲ့အကြောင်းရင်းပေါ့အဲ့တော့စကားပြောနောက်ကျတဲ့အကြောင်းရင်းကိုကျွန်တော်တို့ရိုးရိုးလေးခွဲရင်၃ဘိုင်းခွဲလို့ရပါတယ်ကလေးတယောက်ဟာစကားပြောဖို့အတွက်ပတ်ဝန်းကျင်လှုံ့ဆော်မှုရှိရပါမယ်နားကြားရပါမယ်ကြားပြီးရင်ပတ်ဝန်းကျင်လည်းလှုံ့ဆော်မှုရှိတယ်နားကလည်းကြားပြီးရင်ဒီဝင်လာတဲ့ input တွေဟာအုံနောက်ထဲရောက်သွားပြီးတော့အုံနောက်ကနေပြီးတော့တင့်တော်သောတုံ့ပြန်မှု output ဟုတ်ကဲ့ဆရာရှိရပါမယ်အဲ့တော့ဒီပေါ်မှာအခြေခံပြီးကြည့်မယ်ဆိုရင်ကလေးတယောက်စကားပြောနောက်ကျတဲ့အခါမှာအထဲမှာကပဝင်းကျင်အကြောင်းအရာတွေအများကြီးပါပါဒါကဆရာယူရင်းမြင့်ကျော်ပြောထားတဲ့เนาะဒီမိသားစု screen time เนาะလှုံ့ဆော်မှုအားနည်းတာတွေကလေးတယောက်တည်းထားတာတွေ deprive လုပ်ခံရတာတွေဒါတွေအားလုံးဟာ language confusion ဖြစ်နေတာတွေဘာသာစကားသုံးလေးမျိုးသုံးနေတာတွေဒါတွေအားလုံးဟာပဝင်းကျင်လှုံ့ဆော်မှုအားနည်းလို့စကားပြောနောက်ကျတဲ့အကြောင်းရင်းဖြစ်ပါတယ်ဒုတိယအကြောင်းရင်းကတော့နားမကြလို့စကားမပြောတာဒါရှင်းပါတယ်နိုင်ငံတော်တော်များများမှာကလေးတယောက်ဟာမွေးလာရင် universal hearing screen လို့ခေါ်တဲ့နားကိုဆမ်းရပါတယ်ကျွန်တော်မြန်မာပြည်မှာအဲ့ဒီ system မရှိသေးပါဘူးဒါကြောင့်တော်တော်များများတွေဟာနောက်ကျပြီးမှစကားပြောနောက်ကျလို့လာတော့မှနားမကြဘူးဆိုတာတွေတွေ့ရပါတယ်ဒါဟာစောစီးကြိုတင်ကာကွယ်ကုသလို့ရတဲ့စကားပြောနောက်ကျတဲ့ယောဂတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ဆရာကြီးတတိယတစ်ခုကတော့ဒီအုံနောက်ပိုင်းဆိုင်ရာတွေပေါ့နော်ဆိုအုံနောက်ရဲ့ဖွံ့ဖြိုးမှုကိုထိခိုက်နိုင်သောဘေးယောဂါမဆိုစကားပြောကိုနောက်ကျစေပါတယ်ဒီထဲမှာကျွန်တော်တို့ဒီ autism ဆိုတဲ့ယောဂမျိုးတွေနောက်ကျွန်တော်တို့ ADHD လို့ခေါ်တဲ့အရန်ကို concentration နည်းတဲ့အုပ်စုတွေအာရုံစိုက်မှုနည်းတဲ့အုပ်စုတွေပါပါတယ်နော်ဒီအာရုံစိုက်မှုနည်းတဲ့ဆိုရင်လေသူကနားတော့ကြားနေတယ်ပတ်ဝန်းကျင်ကလည်းရှိနေတယ်ဒါပေမဲ့သူကအာရုံမစိုက်နိုင်တော့ဒီအုံနောက်ဒီဒါတွေကိုသူ catch up မလုပ်နိုင်ဘူးမလုပ်နိုင်တော့သူ့ကိုမလုံဆော်သလိုသူ့နားမကြားသလိုပုံစံမျိုးဖြစ်ပြီးသူတို့ရဲ့ဒီစကားပြောပိုင်းလည်းနောက်ကျတတ်ပါတယ်ဆိုတော့ကျွန်တော်ထင်တယ် autism မှာတော့တော့မိကွန်းလာမှာထင်တယ်ဒါကြောင့်ကျွန်တော်ဒီမှာတော့ဘာမှမပြောတော့ပါဘူးဆိုတော့ဒါတွေကကျွန်တော်တို့ကလေးဖွံ့ဖြိုးမှုနောက်ကျတဲ့အဓိကအကြောင်းရင်းတွေဖြစ်ပါတယ်ဟုတ်ကဲ့ပါဆရာရှင်ကျေးဇူးတင်ပါတယ်ရှင်C-Firm, caring for well-being.